မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Word မှာလူသိနေပြီးတော့အရန်အသုံးဝင်တဲ့စာရွက်တွေသိမ်းတဲ့အခါ file တွေသိမ်းတဲ့အခါမှာကိုယ်စိတ်ကြိုက်စာရွက်လေးတွေကိုရွေးချယ်ပြီးတော့သိမ်းလို့ရနိုင်တဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးသွားမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရအတွက်ကျွန်တော်တို့ Microsoft Word software လေးတစ်ချက်ဖွင့်လိုက်ပါမယ် Microsoft Word software ပွင့်လာပြီဆိုရင်တော့ကိုစာစီစာရဲ့ပြုလုပ်ထားတဲ့ file တွေကိုတစ်ချက်ဖွင့်ပေးပါမယ်ကျွန်တော်ကတော့ဒီမှာ Adobe Photoshop CC 2020တင်တဲ့အတွက်တင်တဲ့စာအုပ်လေး textbook လေးရိုက်ထားတယ်ပေါ့နော်ဒီရဲ့ file လေးကိုကျွန်တော်တစ်ချက်ဖွင့်လိုက်ပါတယ်ဖွင့်လိုက်လို့ဆိုရင်အခုဒီ file မှာဆိုရင်ကျွန်တော်တို့ဒီရဲ့ Photoshop CC 2020တင်တဲ့အတွက်သင်ရိုးစာအုပ်မှာဆိုရင်ကျွန်တော်တို့စာမျက်နှာပေါင်း60နဲ့2ရွက်လောလောဆယ်ရှိတယ်ပေါ့နော်အဲ့တော့ဒီရဲ့စာအုပ်ထဲကနေပြီးတော့စာမျက်နှာ62ရွက်ရှိတဲ့ထဲကနေပြီးတော့မှကျွန်တော်တို့က62ရွယ်လုံးကိုမသိမ်းချင်ဘူးထားပါတော့90ကနေပြီးတော့60အထိပဲသိမ်းချင်တယ်ဒါမှမဟုတ်စာမျက်နှာ1ကနေပြီးတော့9အထိပဲသိမ်းချင်တယ်ဆိုရင်ကျွန်တော်တို့အခုလိုမျိုး Microsoft Word နဲ့ဒီရေးထားတဲ့စာတွေထဲကနေပြီးတော့စာမျက်နှာလေးတွေကို choice လုပ်ပြီးတော့မှသိမ်းလို့ရတဲ့နည်းလမ်းလေးဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကသိမ်းတဲ့အခါမှာဆိုရင်လောလောဆယ်ဒီ file လေးကသိမ်းပြီးသားဖြစ်တဲ့အတွက် file နဲ့ကနေပြီးတော့ save ဆိုတာထပ်နှိပ်လို့မရဘူး save လုပ်တယ်ဆိုရင်တော့ဒီ file နဲ့ကိုပဲသူကအထက်အနေနဲ့သိမ်းသွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကနောက်တစ် file အနေနဲ့ထပ်ပြီးတော့သိမ်းချင်တာဖြစ်တဲ့အတွက် file နဲ့ကနေပြီးတော့ save as ဆိုတဲ့အထဲကိုကျွန်တော်တို့ဝင်ပေးရပါတယ် save as ဆိုတဲ့အထဲကိုဝင်ပြီးသွားပြီဆိုရင်တော့ browse ဆိုတဲ့အထဲကိုဝင်ပါတယ် browse ထဲကနေပြီးတော့မှဒီမှာကျွန်တော်တို့ file name လေးကိုကြိုက်တဲ့ file name လေးပေးလို့ရတယ် save တိုက်မှာဆိုရင်တော့ကျွန်တော်တို့ကMicrosoft Word file နဲ့ကျွန်တော်တို့မသိမ်းပါဘူးဒါကြောင့်ဒီနေရာမှာ PDF file လေးနဲ့ကျွန်တော်တို့သိမ်းမှာဖြစ်ပါတယ်ဒါလေးကကျွန်တော်တို့အရန်သုံးဝင်ပါတယ်เนาะလက်တွေ့လုပ်ငန်းခွင်မှာလည်းတကယ်သုံးဝင်ပါတယ်ကျွန်တော်တို့ company တွေမှာဆိုရင်ကျွန်တော်တို့ထားပါတော့သက်ဆိုင်ရာစာပြည့်လောက်ထားတယ်ပေါ့เนาะအဲ့ဒီထဲကနေပြီးတော့မှတစုံတစ်ယောက်ကိုက file လေးပေးရတော့မယ်ကိုရေးထားတဲ့ file တွေထဲကနေပြီးတော့မှစာမျက်နှာနံပါတ်5တရွက်ကပဲသူနဲ့သက်ဆိုင်တယ်အခြားစာရွက်တွေကသူနဲ့မသက်ဆိုင်တဲ့အတွက်နံပါတ်5လေးတရွက်ပဲကျွန်တော်တို့ကရွေးချယ်ပြီးတော့သိမ်းပြီးတော့သူ့ကိုကျွန်တော်တို့ပေးလိုက်တဲ့အခါမျိုးလေးတွေရှိတယ်ပေါ့နော်ဒီလိုမှမဟုတ်ကျွန်တော်တို့ကစာအုပ်တွေထုတ်ပေးရမယ်ကိုကစာမျက်နှာအရွယ်50 60လောက်ရေးထားတယ်စာမျက်နှာ2ကနေပြီးတော့မှစာမျက်နှာအရွယ်50လောက်ထိပဲကျွန်တော်တို့ရွေးချယ်ပြီးတော့မှစာအုပ်လေးထုတ်ချင်တယ်ကျန်တဲ့စာရွက်လေးတွေတော့ကျွန်တော်တို့မလိုအပ်တာဖြစ်တဲ့အတွက်စာအုပ်ထဲမှာထည့်ပြီးတော့မထုတ်ချင်ဘူးပေါ့နော်ဒီလိုအခါမျိုးမှာကျွန်တော်တို့ PDF file လေးနဲ့ Microsoft Word နဲ့ရေးထားတဲ့ file လေးတွေကို PDF file သိမ်းတဲ့အခါမှာစာမျက်နှာလေးတွေကိုရွေးချယ်ပြီးတော့သိမ်းလို့ရပါတယ်ဒါလေးတွေသိမ်းဖို့အတွက်တော့ဒီမှာ file နဲ့ save as နဲ့ဝင်လိုက်တယ်ပြီးရင်တော့ browse ဆိုတဲ့ထဲကိုဝင်ပါတယ်ကိုယ့်ရဲ့ကွန်ပျူတာထဲမှာကိုသိမ်းချင်တဲ့ file လမ်းကြောင်းလေးကိုရွေးပါကျွန်တော်ကတော့ဒီမှာကနမူနာပြပေးတာဖြစ်တဲ့အတွက် desktop ပေါ်မှာပဲတင်လိုက်ပါမယ် Adobe Photoshop CC 2020 textbook ဆိုပြီးတဲ့ file name လေးနဲ့ပဲသိမ်းလိုက်ပါမယ်ဒီနားလေးမှာရေးကြည့်ပါတယ် save as ဆိုတဲ့နေရာမှာ Word document ဖြစ်နေလို့မရပါဘူးကျွန်တော်တို့ PDF format လေးနဲ့သိမ်းချင်တာဖြစ်တဲ့အတွက် PDF ဆိုတာလေးရွေးလိုက်ပါတယ်အခုလောလောဆယ်ဒါလေးတွေရွေးပြီးသွားတဲ့အချိန်မှာအောက်မှာ save ဆိုတာလေးကိုနှိပ်လိုက်တယ်ဆိုရင်တော့လက်ရှိကျွန်တော်တို့ Microsoft Word မှာရေးထားတဲ့စာမျက်နှာ1ကနေပြီးတော့62ရွက်လုံးကိုသူကတခါတည်း PDF file အနေနဲ့သိမ်းပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့လိုချင်တာကစာမျက်နှာအရွက်20တရွက်ထဲပဲသိမ်းချင်ပါတယ်စာမျက်နှာ20မှာရှိနေတဲ့စာမျက်နှာလေးတစ်ခုကိုပဲသိမ်းချင်တယ်ဒါမှမဟုတ်စာမျက်နှာ1ကနေပြီးတော့4အထိပဲသိမ်းချင်တယ်ဒီလိုမျိုးလေးတွေရွေးချယ်ပြီးတော့သိမ်းဖို့ရာအတွက်ဆိုရင်ဒီမှာကျွန်တော်တို့ option ဆိုတဲ့ထဲကိုဝင်ပေးရပါတယ် option ဆိုတဲ့ထဲကိုဝင်လိုက်တာနဲ့ဒီရဲ့ပေါက်လေးကြာလာတယ်ဒီမှာကျွန်တော်တို့က all ဆိုတာရှိတယ် column page ရှိတယ် selection ရှိတယ် page ဆိုတာရှိပါတယ်အဲ့တော့ all ဆိုတာကတော့ကျွန်တော်တို့အားလုံးကိုသိမ်းမယ်လို့ဆိုလိုတာဖြစ်ပါတယ်နောက်တစ်ခုက current page ဆိုတာကတော့လက်ရှိရောက်နေတဲ့စာရွက်တွေကိုပဲသိမ်းမယ်ဆိုပြီးတော့မှလက်ရှိရောက်နေတဲ့စာရွက်လေးကိုပဲသိမ်းမယ်ဆိုပြီးတော့ကျွန်တော်တို့ပြောတာဖြစ်ပါတယ်ပြီးရင်ဒီအောက်မှာရှိနေတဲ့တစ်ခုကတော့ selection နဲ့ selection ဆိုတာကတော့ကျွန်တော်တို့ select ပေးထားတဲ့စာရွက်လေးတွေကိုပဲရွေးချယ်ပြီးတော့သိမ်းပါလားဆိုပြီးတော့မေးတာဖြစ်ပါတယ်ပြီးရင်ဒီအောက်မှာ page ဆိုတာကတော့ကျွန်တော်တို့ကိုယ်စိတ်တိုင်းကျစာရွက်လေးတွေကိုရွေးချယ်ပြီးတော့သိမ်းလို့ရတဲ့နေရာလေးဖြစ်ပါတယ်ဒီတော့ကျွန်တော်နမူနာအနေနဲ့စာရွက်လေးတွေသိမ်းပြပေးပါမယ် page ဆိုတာလေးကိုရွေးလိုက်မယ်From နဲ့ do နဲ့နှစ်ခုရှိပါတယ် From စာမျက်နှာဘလောက်ကနေပြီးတော့စာမျက်နှာဘလောက်ထိသိမ်းပါလဲကျွန်တော်ဒီမှာသိမ်းလိုက်ပါမယ်စာမျက်နှာ1ကနေပြီးတော့စာမျက်နှာ4အထိပဲသိမ်းမယ်စာမျက်နှာ1ကနေစာမျက်နှာ4အထိသိမ်းမှာဖြစ်တဲ့အတွက်1ရဲ့4ရဲ့ခြိုက်လိုက်ပါတယ်ပြီးရင်တော့ okay နှိပ်လိုက်မယ်ဒီမှာကျွန်တော်တို့ save ဆိုတာလေးနှိပ်လိုက်ပါတယ်
စေနေလိုက်တာနဲ့တပြိုင်နက်စာမျက်နှာနံပါတ်1ကနေပြီးတော့4အထိသူ့လိုကျွန်တော်တို့ PDF file လေးနဲ့တင်ပေးသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီ file လေးကိုပိတ်ပြီးတော့မှဟုတ်မဟုတ်ကျွန်တော်တို့ဒီ computer ရဲ့ screen desktop ပေါ်မှာ file လေးတင်လိုက်တာဖြစ်တဲ့အတွက် PDF file လေးနဲ့ဝင်နေပါလိမ့်မယ်သူ့ကိုကျွန်တော်တို့ဖွင့်ပြီးတော့ကြည့်လိုက်ပါမယ်ဒီထဲကနေပြီးတော့တစ်ချက်ကြည့်ကြည့်မယ်ကျွန်တော်တို့စာမျက်နှာ1ကနေပြီးတော့မှစာမျက်နှာ4အထိကျွန်တော်တို့စာရွက်လေး4ရွက်ကိုသိမ်းပေးသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီမှာကျွန်တော်တို့စာမျက်နှာနံပါတ်ကတော့3ဖြစ်နေတယ်เนาะဘာကြောင့်လဲဆိုရင်ရှေ့ဆုံးမှာဒီစာအုပ်မျက်နှာဖုံးလေးကျွန်တော်တို့ပါတဲ့အတွက်သူကတော့ကျွန်တော်တို့စာမျက်နှာနံပါတ်အတိုင်းတော့လိုက်ပြီးတော့ထုတ်ပေးမှာမဟုတ်ဘူးစာရွက်ရှိရှိတဲ့လောက်ပဲထုတ်ပေးမယ်အဲ့တော့အပေါ်ဆုံးကစာရွက်ကိုသူက1လို့သတ်မှတ်ပါတယ်1 2 3 4ပေါ့ဒီတော့ကျွန်တော်တို့စာမျက်နှာ4မျက်နှာလေးကို1ကနေ4အထိ PDF file လေးအနေနဲ့တင်ပေးသွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ဒါကကျွန်တော်တို့1ကနေပြီးတော့4အထိပဲသိချင်တာလားဒါမှမဟုတ်ကျွန်တော်တို့1ကနေပြီးတော့10အထိလား20ကနေပြီး30အထိထုတ်ချင်တာလားကိုကြိုက်တဲ့လိုမျိုးကျွန်တော်တို့က Pronet 2မှာရွေးချယ်ပြီးတော့အသုံးပြုလို့ရပါတယ်ဒါဆိုကျွန်တော်တို့စာရွက်လေးတစ်ရွက်ထဲကိုသိလို့မရဘူးလားဆိုရင်စာမျက်နှာလေးတစ်ရွက်ထဲလဲကျွန်တော်တို့ရွေးချယ်ပြီးတော့သိလိုက်လို့ရပါတယ်ဒါဆိုဒါလေးကိုကျွန်တော်တို့ထပ်ပြီးတော့မှစမ်းကြည့်မယ်လက်ရှိ PDF file တင်ထားတာလေးကိုဆက်လက်ပြီး delete နဲ့ဖြတ်လိုက်ပါတော့မယ် Microsoft Word နဲ့စာရေးလောက်ထားတဲ့ file လေးတွေကိုပြန်သွားပါမယ်ဒီရဲ့စာအုပ်ထဲကနေပြီးတော့မှကျွန်တော်တို့စာမျက်နှာ20မှာရှိနေတဲ့စာရွက်လေးတစ်ရွက်ကိုပဲကျွန်တော်တို့သိမ်းချင်ပါတယ်ဆိုရင်လည်းကျွန်တော်တို့သိမ်းလို့ရတယ်ဒါဆိုကျွန်တော်တို့သိမ်းလိုက်ပါမယ် file ထဲကနေပြီးတော့ save as လေးနဲ့သိမ်းလိုက်မယ် browse ဆိုတဲ့အထဲကိုသွားလိုက်ပါမယ်ပြီးရင်တော့ save as type ဆိုတဲ့အထဲမှာ PDF file လေးကိုရွေးပေးထားမယ်အခုလောလောဆယ်တန်းပြီးတော့သိမ်းလိုက်တယ်ဆိုရင်တော့ Microsoft Word ထဲမှာရေးထားခဲ့တဲ့စာရွက်တွေအားလုံးကိုသူကသိမ်းပေးသွားပါလိမ့်မယ်ကျွန်တော်တို့ကရွေးချယ်ပြီးတော့သိမ်းချင်တာဖြစ်တဲ့အတွက် option ဆိုတဲ့ထဲကိုဝင်ပြီးတော့ page ဆိုတာလေးထဲဝင်ပါမယ်ကျွန်တော်တို့ကစာမျက်နှာအရွက်20မှာရေးထားခဲ့တဲ့စာတွေကိုပဲသိမ်းချင်တာဖြစ်တဲ့အတွက် from မှာလည်း20လို့ရိုက်လိုက်ပါတယ်2မှာလည်း20လို့ရိုက်လိုက်တယ်ဒါဆိုရင်သူကစာမျက်နှာ20တရွက်ထဲပဲထွက်လာမှာဖြစ်ပါတယ်တကယ်လို့ကိုက20ကနေပြီးတော့21ထုတ်ချင်တယ်ဆိုရင် from မှာ20ဒီမှာ21ထားလိုက်ရုံပါပဲခုလောလောဆယ်တော့ကျွန်တော်တို့ကစာမျက်နှာ20မှာရှိနေတာလေးကိုပဲရွေးချယ်ပြီးတော့သိမ်းချင်ပါတယ်20လို့ရေးလိုက်တယ် okay နှိပ်ခဲ့လိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ဘယ်နေရာမှာသိမ်းမှာလဲ desktop ပေါ်မှာပဲသိမ်းလိုက်ပါမယ် file name ကိုကြိုက်ရပေးခဲ့လို့ရတယ် save ဆိုတာလေးနှိပ်လိုက်ပါမယ်save နှိပ်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့စာမျက်နှာအရွက်20မှာရေးထားခဲ့တဲ့စာ file လေးတစ်ခုတည်းကိုပဲသူကရွေးချယ်ပြီးတော့သိမ်းပေးသွားပါလိမ့်မယ်ကျွန်တော်တို့ဒီမှာ screen ပေါ်မှာရောက်လာလိမ့်မယ်နှစ်ချက်နှိပ်ပြီးတော့မှဖွင့်ကြည့်လိုက်ပါမယ်ကျွန်တော်တို့မြင်ကွင်းလေးနည်းနည်းလောက်ချုပ်ကြည့်လိုက်ပါမယ်ကျွန်တော်တို့ဒါဆိုရင်သူကစာမျက်နှာ19ပေါ့နော်အဲ့တော့သူကတော့19ဒီစာမျက်နှာအရေးအတွက်အလိုက်ထုတ်ပေးတာမဟုတ်တဲ့အတွက်ကျွန်တော်တို့ကရှေ့ဆုံးမှာဒီစာအုပ်မျက်နှာဖုံးအတွက်တရွက်ကပို့ထားတာဖြစ်တဲ့အတွက်အဲ့အရွက်ပါသူကရေးပေးသွားတယ်ဒါဆိုသူကစာမျက်နှာ19မှာသူက19စာရွက်မှာဒီ20စာရွက်ကရှိတယ်ပေါ့နော်ဒါကြောင့်သူကစာမျက်နှာအရာဆိုရင်19မှာသူကထုတ်ပေးသွားတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်ဒီရဲ့သင်ခန်းစာလေးကကျွန်တော်လွန်ခဲ့တဲ့3လကျော်လောက်ကသင်ပေးထားတာလေးတော့ရှိတယ်ပေါ့နော်ဒါပေမဲ့အခုရက်ပိုင်းမှာကျွန်တော်တို့တော်တော်များများပြန်ပြီးတော့ကျွန်တော်မေးကြတာလေးတွေကျွန်တော်တို့တွေ့ရတယ်ပြီးရင်ဒီသင်ခန်းစာလေးကလုပ်ငန်းထဲမှာလည်းအမှန်တကယ်အသုံးဝင်တဲ့သင်ခန်းစာလေးဖြစ်တဲ့အတွက်ကျွန်တော်အခုဒီရဲ့သင်ခန်းစာဗီဒီယိုဖိုင်လေးမှာပြန်ပြီးတော့မှမျှဝေပေးလိုက်တာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်ကိုယ်တိုင်လေ့ကျင့်ပြီးသွားပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာပြီးရင်နောက်တစ်ခုကကျွန်တော်အခုဒီပေါ့နော်ကျွန်တော်ရဲ့ဒီ Photoshop သင်တန်းလေးနဲ့လည်းတစ်ချက်မိတ်ဆက်ပေးပါရစေအခုကကျွန်တော်ရင်တော့ကဆိုရင် Photoshop CC ကိုဘာရှင်းအနှိမ့်နဲ့ကျွန်တော်သင်ကြားပေးတယ်ပေါ့နော်အခုဒီမှာတော့ကျွန်တော်ကAdobe Photoshop CC 2020 version နဲ့သင်ရိုးတွေအားလုံးကိုသင်ခန်းစာတွေအားလုံးကိုကျွန်တော် update လုပ်ပြီးတော့မှသင်ကြားပေးနေပြီဖြစ်ပါတယ်သင်ခန်းစာလေးတွေအားလုံးကိုတော့ကျွန်တော် record မသွင်းရသေးဘူးပေါ့နော်သင်ခန်းစာပေါင်း40ကျော်လောက်တော့ကျွန်တော် record သွင်းပြီးတော့မှသင်တန်း group မှာ update လုပ်ပြီးသွားပြီဖြစ်ပါတယ်တကယ်လို့ Photoshop သင်တန်းလေးတက်ချင်တယ်ဆိုရင်လည်းကျွန်တော်ရဲ့သင်တန်းလေးမှာသင်တန်းကြီး1000ကျပ်နဲ့လာရောက်ပြီးတော့တက်ရောက်လို့ရပါတယ်သင်တန်းကြီး1000ကျပ်ကကျွန်တော်အခုဒီရဲ့ Adobe Photoshop CC
2020ဘာရှင်းကိုကျွန်တော်သင်ရိုးတွေအားလုံး update လုပ်ပြီးသွားတဲ့အချိန်ကြာလို့ဆိုရင်တော့သင်တန်းကြီးအနည်းငယ်တက်ဖို့ရှိပါတယ်အခုလောလောဆယ်သင်တန်းတက်လို့ဆိုရင်တော့သင်တန်းကြီး1000ကျပ်နဲ့တက်ခွင့်ရမှာဖြစ်ပါတယ် Photoshop သင်တန်းကဘယ်လိုမျိုးသင်တာလဲဆိုရင်တော့ကျွန်တော်တို့က online ကနေသင်ကြားပေးတာဖြစ်တဲ့အတွက်သင်တန်းသားတွေအဆင်ပြေနဲ့လေ့လာလို့ရအောင် Facebook private group မှာသင်ခန်းစာ record video file လေးနဲ့သင်ကြားပေးသွားမှာဖြစ်ပါတယ် record video file ဆိုတာကတော့အခုလိုမျိုး video file လေးပေါ့နော်သင်ကြားရေး video file လေးနဲ့လေ့လာမှာဖြစ်ပါတယ် group နဲ့သင်ကြားပေးမှာဆိုတော့အချိန်တွေကန့်သတ်ထားတာမျိုးတွေလည်းမရှိတဲ့အတွက်ကိုအားတဲ့အချိန်မှာ group ထဲဝင်ပြီးတော့မှအေးစစ်စစ်နဲ့လေ့လာလို့ရတယ်အခက်အခဲရှိတယ်မလောက်တတ်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ရဲ့ဖုန်းနံပါတ်ကနေမှဖြစ်ဖြစ် Viber Messenger ကနေမှဖြစ်ဖြစ်အချိန်မရွေးကျွန်တော်နဲ့တိုက်ရိုက်လမ်းပြီးတော့မှမေးမြန်းလို့ရတယ်ပြီးရင်ကျွန်တော်ကသင်ရိုးစာအုပ်လေးနဲ့တကွာအသေးစိတ်သင်ပြပေးထားပြီးတော့ဒီရဲ့သင်ရိုးစာအုပ်လေးကိုလည်း PDF file လေးနဲ့ကျွန်တော် group မှာတင်ပေးထားမှာဖြစ်ပါတယ် PDF file လေးကို download ဆွဲပြီးတော့မှကိုနဲ့နီးစပ်ရာမိတ်တူဆန်လေးတွေမှာ print ထုတ်ခိုင်းပြီးတော့မှစာအုပ်လေး print ထုတ်ထားမယ်သင်ပေးထားတဲ့သင်ခန်းစာ video file လေးနဲ့တွဲပြီးတော့မှလေ့လာရဲဆိုရင်တော့ကိုယ့်အတွက်ပို့ပြီးတော့မှထိရောက်မှုရှိမှာဖြစ်ပါတယ်ဒီတော့ Photoshop သင်တန်းမှာဗာသင်ခန်းစာတွေပါလဲဆိုရင် Photoshop software ကိုစပြီးတော့ Photoshop software install လုပ်တဲ့နည်းလမ်းနဲ့စပြီးတော့ Photoshop software ထဲမှာပါတဲ့ tool တစ်ခုချင်းစီကိုကျွန်တော်တို့အသေးစိတ်သင်ပြထားတဲ့ tool တွေ feature တွေပေါ့နော်ဒါတွေအားလုံးအသေးစိတ်သင်ကြားပေးထားတယ်ပြီးရင်လေ့ကျင့်ခန်းတွေအနေနဲ့ကျွန်တော်တို့ဒီမှာ online media ပေါ်မှာကြော်ညာဖို့အတွက် design တွေ YouTube ပေါ်မှာကျွန်တော်တို့ template design တွေပေါ့နော်ပြီးရင်လုပ်ငန်းသုံး license တက်ပုံလုပ်တာတွေ click တစ်ချက်နှိပ်တာနဲ့ license တက်ပုံအမြန်ပြုလုပ်တာတွေပြီးရင်လိပ်စာကတ်တွေ voucher တွေလက်ကမ်းကြော်ညာတွေပေါ့နော်ပြီးရင်ကျွန်တော်တို့မျက်နှာသားရေချောတဲ့နီလန်းတွေပုံဟောင်းပြုပြင်တဲ့နီလန်းတွေပေါ့ P9 design poster design တွေကျွန်တော်တို့တယောက်မှာအားလုံးကျွန်တော်သင်ပေးထားတယ် face ရက်တောင် design တွေပြုလုပ်တာတွေပေါ့နော် face တွေကိုမှကျွန်တော်တို့လက်တွေ့ print ထုတ်တဲ့နီလန်းတွေဒါဒီရဲ့သင်ခန်းစာတွေအားလုံးကိုအခုကျွန်တော် update လုပ်ပေးမယ် Adobe Photoshop CC 2020 version နဲ့မှာအားလုံးကိုသင်ကြားပေးသွားမှာဖြစ်ပါတယ်တကယ်လို့သင်တန်းလေးစိတ်ဝင်စားလို့တက်ရောက်ချင်တယ်ဆိုရင်လည်းကျွန်တော်ရဲ့ Facebook page Messenger ကနေပြီးတော့တစ်စင် Photoshop သင်တန်းလေးတက်ချင်လို့ပါဆိုပြီးတော့လာရောက်ဆက်သွယ်၍တက်ရောက်လို့ရပါတယ်အခုအားလုံးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်ကျွန်တော်အခုဒီသင်ခန်းစာလေးကိုတော့ဒီမှာပဲညှိနှိုင်းလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ